င်္ဂလာပါခင်ဗျာ2023ခုနှစ်အောက်တိုဘာလ16ရက်ဗုဒ္ဓနေ့ညပိုင်းလွတ်လပ်တဲ့အားရှာတာ RFA ရုပ်မြင်သံကြားအစီအစဉ်လေးကိုအမေရိကန်ပြည်သူဝါရှင်တန် DC မြို့တော်ကနေစပြီးတော့တင်ဆက်နေပါခင်ဗျာကျွန်တော်ကကျော်မင်းထွန်းပါ RFA အစီအစဉ်လေးကိုမြန်မာစံတော်ချိန်ည7နာရီခွဲကနေ9နာရီထိထုတ်လွှင့်တော့မှာဖြစ်ပါတယ်ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတော့တင်ပြပေးပါမယ်ခင်ဗျာဘုံဖောက်ခွဲမှုတွေနဲ့ပတ်သက်လို့တန်တရားရှိသူတွေနဲ့ဖမ်းဆီးရမိထားသူတွေကိုအာဏာပိုင်တွေအနေနဲ့စုံစမ်းစစ်ဆေးနေဆဲဖြစ်ပြီးလွတ်မြောက်နေဆဲတန်တရားရှိသူတွေကိုဖော်ထုတ်ဖမ်းဆီးနိုင်ဖို့ကြိုးပမ်းနေဆဲလို့သမ္မတပြောခွင့်ရသူပြန်ကြားရေးဒုဝန်ကြီးဦးရဲထွတ်ကပြောကြားလိုက်ပါတယ်။ဒါအပြင်တောင်ငူမြို့တဲခိုကံဘုံဖောက်ခွဲမှုနဲ့ပတ်သက်လို့လွတ်မြောက်နေဆဲတရားခဏ်တွေကိုဖမ်းဆီးနိုင်ဖို့တန်တရားရှိသူတွေကိုအမြင့်တပ်ပုံနဲ့တကွအစိုးရပိုင်းမီဒီယာတွေကနေကြေညာပြီးအများပြည်သူကိုအကူအညီတောင်းခံနေတယ်လို့လည်းဦးရဲထွတ်ကပြောပါတယ်။အချိန်ထဲမှာလည်းမွန်ပြည်နယ်ဘီးလဲမြို့မှာမနေ့ကဖမ်းဆီးခဲ့တဲ့ဘုံဖောက်ခွဲမှုတရားခဏ်အဖြစ်တန်တရားရှိသူ၃ဦးကသူတို့အနေနဲ့ဖောက်ခွဲမှုတွေကျူးလွန်ခဲ့တာကိုဝန်ခံတဲ့အကြောင်းရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွေကထုတ်ဖော်ပြောကြားခဲ့တယ်လို့ဒီကနေ့ထုတ်ရန်ကုန်တိုင်းသတင်းစာကရေးပါတယ်။ရန်ကုန်မြို့က Traders Hotel ဘာဝင်နေရာအတော်များများမှာဘုံဖောက်ခွဲမှုတွေမှာကျူးလွန်ခဲ့သူတွေကို24နာရီတွင်ဖော်ထုတ်ဖမ်းဆီးနိုင်ခဲ့ပြီးသူတို့ကိုဖမ်းဆီးချက်တွေအရဖောက်ခွဲမှုတိုင်းမှာသူတို့၃ဦးပါဝင်တယ်ပတ်သက်ခဲ့တယ်လို့ဝန်ခံလိုက်တဲ့အကြောင်းစီကိန်းပြိုင်ပွဲကိုဆုံးရှုံးနှောင့်နှေးအောင်ဆောင်ရွက်တဲ့အဖွဲ့အစည်းတွေအများကြီးရှိကြောင်းပြောကြားခဲ့တယ်လို့သိရပါတယ်။သမရပြောခွင့်ရပုဂ္ဂိုလ်ဦးရထွတ်ကတော့အရင်ကနိုင်ငံမတည်ငြိမ်အောင်နိုင်ငံကုန်သိခါကြအောင်ဆောင်ရွက်တယ်လို့ကနဦးပြောဆိုခဲ့ပေမဲ့အခုချိန်ထိအကြောင်းအရာအတိအကျထုတ်ဖော်ပြောနိုင်ခြင်းမရှိသေးဘူးလို့ RFA ကိုပြောပါရခင်ဗျာ။မြန်မာနိုင်ငံမှာပြီးခဲ့တဲ့ရက်တွေအတွင်းဖြစ်ပွားခဲ့တဲ့ဘုံပေါက်ကွဲမှုတွေနဲ့ပတ်သက်လို့ American Britain ပြင်သစ်ဩစတြေးလျနိုင်ငံကဒီနိုင်ငံတွေအစိုးရတွေကသူတို့နိုင်ငံသားတွေအနေနဲ့မြန်မာနိုင်ငံမှာခရီးသွားလာတဲ့အခါအထူးသတိထားသွားလာကြဖို့ကြေညာချက်တွေအသီးသီးထုတ်ပြန်သတိပေးလိုက်ပါတယ်။ရန်ကုန်မြို့က Traders Hotel ဘုံပေါက်ကွဲမှုမှာအမေရိကန်မျိုးသမီးတူဒဏ်ရာရရှိသွားပြီးတဲ့နောက်အခုလိုသတိပေးကြေညာချက်တွေထွက်ပေါ်လာတာဖြစ်ပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးဌာနကလည်းဒီပေါက်ခွဲမှုတွေဟာအမေရိကန်နိုင်ငံသားတွေကိုပြစ်မှတ်ထားပြီးတိုက်ခိုက်တဲ့လက္ခဏာအခုချိန်မှာမတွေ့ရသေးပေမဲ့ရန်ကုန်မြို့နယ်မြန်မာနိုင်ငံတကွန်းခီးသွွားလာနေကြတဲ့အမေရိကန်နိုင်ငံသားတွေသတိရှိရှိသွားလာကြဖို့သူတို့တန်ယုံကတိုက်တွန်းထားတဲ့အကြောင်းပြောပါရယ်မြန်မာနိုင်ငံမှာအကြမ်းဖက်တိုက်ခိုက်တိုက်အန္တရာယ်တွေအတော်ကြီးနေပြီလို့ဗီတိန်အစိုးရနိုင်ငံကြားရေးဌာနကတော့ပြောကြားပါရယ်ခင်ဗျာလဘရောင်းတောင်ကျင်းစီမံကိန်းစုံစမ်းရေးကော်မရှင်ရဲ့တွေးရှိချက်တွေကိုအကောင့်ထဲပေါ်ဆောင်ရွက်ရမယ်ကော်မတီရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့ချိန်နှံ့မှုမရှိတဲ့အကြောင်းသဘောထားထုတ်ပြန်ချက်တရက်ကိုပလဲမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ခင်ဆန်းလိုင်ကအကောင့်ထယ်ဖော်ရေးကော်မတီကိုပေးပို့လိုက်တယ်လို့သိရပါတယ်။မြေယာရော်ကြီးလက်မခံတဲ့လယ်သမားတွေအတွက်ရော်ကြီးငွေကိုဒေသဖွံ့ဖြိုးရေးရန်ပုံငွေအတွက်ထားရှိမယ်ဆိုတဲ့ကိစ္စဟာစုံစမ်းရေးကော်မရှင်အစည်းအဝေးခန်းစားပါအကြံပြုချက်နဲ့မကိုက်ညီတဲ့အတွက်အစည်းအဝေးခန်းစားကိုဖောက်ပြရရောက်တယ်လို့ဒေါက်ခင်ဆန်းလိုင်က RFA ကိုပြောပါတယ်။အကောင့်ထယ်ဖော်ရေးကော်မတီဟာစုံစမ်းရေးကော်မရှင်အစည်းအဝေးခန်းစားကိုဆောင်ရွက်ဖို့ပေါ်ပေါက်လာတဲ့အတွက်ကော်မတီပေါ်ပေါက်လာတဲ့ကော်မတီတာဖြစ်တဲ့အတွက်အစည်းအဝေးခန်းစားအပေါ်လေးစားလိုက်နာမှုရှိရမယ်လို့လည်းဆိုပါတယ်။ဒေါက်ခင်ဆန်းလိုင်ဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကရာဒေါန်ဆန်းစုကြည်ဦးဆောင်တာဝန်ယူဆောင်ရွက်ခဲ့တဲ့လဘရောင်းတောင်ကျင်းနီစီမံကိန်းစုံစမ်းရေးကော်မရှင်ရဲ့အဖွဲ့ဝင်တူဖြစ်ပါတယ်။ဒီသဘောထားထုတ်ပြန်ချက်ဟာစုံစမ်းရေးကော်မရှင်ရဲ့သဘောထားမဟုတ်ဘဲဒေသခံအနေနဲ့ဆန္ဒအရဆောင်ရွက်တာဖြစ်တယ်လို့လည်းဒေါက်ခင်ဆန်းလိုင်ကပြောပါတယ်ခင်ဗျာ။လဘရောင်းတောင်ကျင်းနီစီမံကိန်းဒေသကလယ်ဒီဆရာတော်ဖျားကြီးရဲ့တိမ်နဲ့သာသနိကအဆောက်အဦတွေကိုမပျက်စီးပဲရွှေ့ပြောင်းနိုင်ဖို့အတွက်စကိုင်းတိုင်းအစိုးရအဖွဲ့အနေနဲ့ပေးထားတဲ့ကတိအတိုင်းဆောင်ရွက်ပေးစီလိုတဲ့အကြောင်းလယ်ဒီတိမ်နဲ့သာသနိကထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကတောင်းဆိုလိုက်ပါတယ်။ရန်ကုန်မြို့မြန်မာဂျာနယ်လစ်စ်ကွန်ရဲ့ရုံးခန်းမှာဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုတောင်းဆိုတာဖြစ်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာ29ရက်နေ့ကလဘရောင်းတောင်ဒေသမှာရှိတဲ့လေဒီသာသနိကအဆောက်အဦတွေမူလတိုင်ထားရှိရေးအတွက်မန္တလေးမြို့ကနေစကိုင်းမြို့ကိုလမ်းလျှောက်ဆန္ဒပြပြီးတောင်းဆိုခဲ့ရမှာစကိုင်းတိုင်းအစိုးရအဖွဲ့သာသနာရေးဝန်ကြီးဦးတင်ဝင်းနဲ့သဘောတူညီချက်၄ခုရရှိခဲ့ပါတယ်။အဲ့ဒီသဘောတူညီချက်၄ခုထဲမှာလေဒီဆရာတော်ဘုရားကြီးရဲ့သာသနိကအဆောက်အဦတွေမပြည့်စည်စေဘဲပြောင်းရွှေ့ရေးဆိုတဲ့အချက်လည်းပါဝင်ပါတယ်။လေဒီဆရာတော်အကြောင်းတည်ရှိတဲ့နေရာဟာဂျေးနီစီမံကိန်းဗဟုဒေသအနီးမှာရှိတဲ့အတွက်ဂျေးနီစီမံကိန်းမိုင်းခွဲတဲ့အခါသာသနိကအဆောက်အဦတွေထိခိုက်မှုရှိမှာကိုဒေသခံတွေကစိုးရိမ်နေတာဖြစ်ပါတယ်ခင်ဗျာပြီးခဲ့တဲ့မလကအကျန်းဖက်ပြိပကတွေဖြစ်ပွားခဲ့တဲ့မိထီလာမြို့မှာနှစ်ဖက်လူတိုင်ဝိုင်းကြအတူတကွတင်းတင်းမြတ်မြတ်ပြန်ပြီးတော့နေထိုင်နိုင်ကြဖို့ကြိုးပမ်းတာတွေရှိသလိုလက်တွေ့မှာအခက်အခဲတွေရှိနေဆဲဖြစ်တယ်လို့လည်းသိရပါတယ်ကျွန်တော်တို့ RFA တန်တာကိုကျော်သူတင်ပြထားပါတယ်ခင်ဗျာမိထီလာမြို့မှာဒီနှစ်မတ်လကအကျန်းဖက်ပြိပကတွေဖြစ်ခဲ့ပြီး
အခုဆိုရင်အဲ့ဒီလိုပြိပက္ခတွေထပ်မဖြစ်အောင်နဲ့နှစ်ဖက်လူအဖွဲ့အစည်းပြန်လည်တင်းမြောင်စူးစမ်းဆောင်ရွက်နေကြပါတယ်88မျိုးဆက်ငိမ့်ညာရေးနဲ့ပွင့်လင်းလူအဖွဲ့အစည်းမိထီလာကဥဒီမောဆုကအခုလိုရှင်းပြပါတယ်နှစ်ဖက်လူအဖွဲ့အစည်းကပြန်လည်ရှင်းပြဖို့တန်တရားတွေဆိုရင်စိတ်တွေကြောင်းစိတ်တွေဖြောက်ဖို့တော့ပွင့်လင်းမြင်သာသာနဲ့ရှင်းလင်းဆွေးနွေးဖို့လိုတာပေါ့နော်နှစ်ဖက်ဘာသာနှစ်ဖက်ပေါ့အစ္စလမ်ဘာသာဝင်တွေနဲ့ဗုဒ္ဓဘာသာဝင်တွေနဲ့အဲလူမျိုးအဖွဲ့အစည်းလေးတွေနဲ့ဒါနှစ်ဖက်ပွင့်လင်းမြင်သာသာနဲ့အထင်သာမြင်သာဆွေးနွေးညှိနှိုင်းလို့ရှိရင်တော့ဖြစ်ပေါ်နေတဲ့တန်စရာစိတ်တွေကြောင်းစိတ်တွေဆိုးရွားထိလန့်စိတ်တွေပျောက်သွားမယ်လို့ကိုရောလို့ထင်ပါတယ်ပြိပက္ခဖြစ်ပွားခဲ့တာ6လကျော်ကြာမြင့်တဲ့အချိန်မှာဒေသဆိုင်ရာအုပ်ချုပ်ရေးကအရင်ကလုံခြုံရေးအခြေအနေကြောင့်ပိတ်ထားခဲ့ရတဲ့အစ္စလမ်ဘာသာရေးဝတ်ပြုကြောင်းတွေမှာပြန်လည်ဝတ်ပြုခွင့်တွေပြုခဲ့ပါတယ်။ဒါ့အပြင်ပြိပက္ခအတွင်းကပျက်စီးသွားတဲ့အစ္စလမ်ဘာသာရေးဝတ်ပြုကြောင်းတွေကိုပြန်လည်ပြင်ဆင်ခွင့်ပေးခဲ့ပါတယ်။နှစ်ရာနဲ့ချီတင့်မြတ်လာတဲ့မိထီလာမျိုးကနှစ်ဖက်လူအဖွဲ့အစည်းကြမှာအရင်လိုတင့်မြတ်ဖို့ကာလဟာမကြာတော့ဘူးလို့ယူဆကြောင်းအစ္စလမ်ဘာသာဝင်ဦးဂျီဝမ်းကပြောပါတယ်။ကျွန်တော်တို့ကနှစ်ခုတုံးကလည်းအတူချင်းတွဲနေကြတာပဲ။အခုလည်းကျွန်တော်တို့တတ်နိုင်သေးပြီ။ကျွန်တော်တို့လည်းအားလုံးရောက်ွက်အတွင်းမှာအဆင်ပြေအောင်အားလုံးကျွန်တော်တို့ကအခုအားလုံးစီယုံလုံးဆောင်နေကြတာပါ။အားလုံးကတော့သူကတို့တချို့ပေါ့ဗျာ။ဘာသာဆိုတာတော့လူတိုင်းပဲတချို့ဟိုမကောင်းတဲ့လူလည်းရှိတယ်လို့ကောင်းတဲ့လူလည်းအများကြီးရှိပါတယ်။ဒါပေမဲ့ဟိုဘာပဲဖြစ်ရင်များသောအားဖြင့်တရားနဲ့တရားကိုနားလည်မှုရှိသွားမှာတော့အားလုံးအဆင်ပြေသွားမှာ။နှစ်ဖက်လူအဖွဲ့အစည်းပြန်လည်တင့်မြတ်ဖို့အတွက်ဆိုရင်အောက်ခြေအဆင့်ကျိုးပန်းကြယုံနဲ့တင်မဟုတ်ပဲလွတ်တော်ကမျိုးဆောင်ဥပဒေကိုပြဋ္ဌာန်းပေးဖို့လိုမယ်လို့ယူဆတဲ့တန်ဃာတော်ဆရာတော်တွေလည်းရှိနေပါတယ်။ဗုဒ္ဓဘာသာတွေနဲ့အစ္စလမ်ဘာသာဝင်တို့နဲ့အတူတူကပူးပေါင်းရှင်သွဲနေထိုင်နိုင်ရေးဖြစ်ဖို့ဆိုတာတို့ဗုဒ္ဓဘာသာမှာအကာအယံဖြစ်စီမဲ့ဗုဒ္ဓဘာသာမျိုးဆောင်ဥပဒေပေါ့မျိုးဆောင်ဥပဒေလေးကိုနိုင်ငံတော်ကနေပြီးတော့ဥပဒေကိုပြဋ္ဌာန်းပေးလိုက်မယ်ဆိုရင်ဘုရားဘာသာဝင်တွေအတွက်အကာအဝယ်ဖြစ်စေနိုင်တဲ့ဥပဒေလေးပေါ့ဒီဥပဒေလေးဖြစ်သွားရင်အတူတူကရှင်သွဲပူပေါင်းနေထိုင်နိုင်ရေးဆိုတာဖြစ်နိုင်မှာလေမိထီလာပြိပက္ခကြောင့်လူပေါင်း60ကျော်တည်ဆုံးတယ်လို့သိရပါတယ်ဒါအပြင်ပြိပက္ခဖြစ်ပြီးပြီးချင်းမှာလူပေါင်း1000ကျော်ယာယီစခန်းတွေမှာခိုးလုံခဲ့ကြရတယ်လို့လက်ရှိအချိန်ထိလူပေါင်း 8000 လောက်ဟာယာယီစခန်းတွေမှာပဲခိုးလုံနေရဆဲဖြစ်ပါတယ်ခင်ဗျာအားဖြင့်တော့ကိုကျော်သူသတင်းပေးပို့တော်တာဖြစ်ပါတယ်ခင်ဗျာအောက်တိုဘာ1ရက်နေ့ကဖြစ်ပွားခဲ့တဲ့တန်တွဲမြို့နယ်ကအချမ်းဘက်ပြိပက္ခတွေနဲ့ဆက်ဆက်ပြီးတော့ဖမ်းဆီးထားသူအလုံးကိုမနေ့ပြန်တန်တွဲမြို့နယ်တရားရုံးမှာစစ်ဆေးဖို့အတွက်ကြောက်ဖြူအကျဉ်းထောင်မှာဖမ်းဆီးချုပ်နှောင်ထားသူ14ဦးကိုတန်တွဲထောင်ကိုပြောင်းရွှေ့နေတယ်လို့သတင်းရရှိပါရတယ်။တန်တွဲမြို့နယ်ပြိပက္ခနဲ့ဆက်ဆက်ပြီးတော့ဖမ်းဆီးထိန်သိမ်းထားသူ90ကျော်ရှိပြီးအဲ့ဒီထက်က18ယောက်ကိုပြီးခဲ့တဲ့အောက်တိုဘာ17ရက်နေ့ကတန်တွဲအကျဉ်းထောင်ကနေကြောက်ဖြူအကျဉ်းထောင်ကိုရွှေ့ပြောင်းခဲ့တာဖြစ်ပါတယ်။အဖမ်းခံထားတဲ့ရခိုင်တိုင်းသားတွေရဲ့အမှုတွေကိုရခိုင်တိုင်းသားများတိုးတက်ရေးပါတီဗဟိုကော်မတီဝင်ရှေ့နေဦးတင်ညိုဦးတင်အောင်နဲ့ဗဟိုလုံမှုဆောင်ကော်မတီဝင်ရှေ့နေဒေါ်အေးနုစင်တို့ကလိုက်ပါဆောင်ရွက်ပေးမယ်လို့သိရပါတယ်။အောက်တိုဘာ14ရက်နေ့ကကြောက်ဖြူအကျဉ်းထောင်က3ယောက်နဲ့တန်တွဲကျဉ်းထောင်က2ယောက်စုစုပေါင်း5ယောက်ကိုလွှတ်ပေးခဲ့ရမှာအဲ့ထဲကတဦးကသာအပြီးလွှတ်ပေးလိုက်တာဖြစ်ပြီးကျန်တဲ့4ယောက်ကိုအာမခံနဲ့ပြန်ထွက်တာလို့လည်းသတင်းရရှိပါတယ်ခင်ဗျာ။ရန်ကုန်တိုင်းမင်္ဂလာတုံဆက်မှုဆောင်ကဖာမိုဆိုဂျပန်ထဲချုပ်ဆက်ရုံမှာအလုသမားတမကခေါင်းဆောင်3ဦးကိုအလုရှင်ကထုတ်လိုက်အလုထုတ်လိုက်တဲ့အတွက်လယ်သမား600ဒီခါမှာခင်ဗျအလုသမား600ကျော်ဆက်ရုံရှေ့ထွက်ပြီးတော့ဆန္ဒပြခဲ့ပါတယ်ဒီကြောင့်ပြည်စုံကတော့ကျွန်တော်တို့ RFTN တောက်ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ခင်ဗျရန်ကုန်တိုင်းမင်္ဂလာတောင်ဆက်မှုဆောင်ကဖာမိုဆိုထဲချုပ်ဆက်ရုံမှာ2012ခုနှစ်ဇူလိုင်လကလောက်ခလာသာတိုးမြင့်ရရှိဥဆောင်တောင်းဆိုတဲ့အလုသမားခေါင်းဆောင်3ဦးကိုပြီးခဲ့တဲ့အောက်တိုဘာလ12ရက်နေ့ကအလုကထုတ်ခဲ့တာပါအလုသမားသမဂ္ဂခေါင်းဆောင်တွေဖြစ်တဲ့မဟိမတ်ချစ်မအေးတီတာနဲ့ကိုရဲလင်းစိုးတို့သုံးဦးကိုအလုရှင်ကထုတ်လိုက်တာကြောင့်ဆန္ဒပြတောင်းဆိုနေတာလို့ဆန္ဒပြရာမှာပါဝင်တဲ့မတ်တန်နာထွေးကပြောပါတယ်ဒီသုံးဦးကိုပြန်ပြီးတော့ပြပြလေးလေးလေးနဲ့ပြန်ခန့်ပြီးရဆိုရင်ကိစ္စပြီးသွားပြီအမှန်တမ်းပြောရင်ဘာပြဿနာမှမရှိဘဲနဲ့ထုတ်လိုက်တာဖြစ်တဲ့အတွက်အလုသမားတွေကမကျေနပ်ဘူးဘာဖြစ်လို့ဆိုတော့သူတို့တွေကကိုရဲ့ဒီတက်ဆက်ယုံလုံးရဲ့ဒီဖြစ်နေတဲ့ပြဿနာတွေပေါ်မှာသူတို့ကလိုက်ပြီးတော့ကူညီဖြေရှင်းပေးနေတာအဲ့လိုလူမျိုးကိုမှဆွဲထုတ်ပြတာဘယ်အလုသမားမှထိခိုက်နေတာမရှိဘဲနဲ့အကုန်လုံးပြေးပြေးလည်လည်နဲ့အေးအေးညံ့ညံ့လေးပြန်ဖြစ်သွားဖို့ပဲလိုချင်တယ်။အဲဒီသူတို့သုံးဦးကိုဟိုပြန်ပြီးတော့ခန့်ပေးလိုက်တယ်ဆိုရင်အားလုံးကလည်းကျေနပ်တယ်။အားလုံးကလည်းကြည်ကြည်ပြူပြူနဲ့ပြန်ပြီးအလုပ်လုပ်ပေးမှာပဲ။လှုပ်တော့ခံရတဲ့အလုသမားတွေဟာဖာမိုဆိုထဲကျုပ်ဆက်ရုံမှာအနည်းဆုံးလောက်သက်ရှင်းနေရှိတဲ့အလုသမားတွေဖြစ်တယ်လို့သန္နပြအလုသမားတွေကပြောပါတယ်။အခုလိုအလုသမားတွေကိုအပြစ်မရှိဘဲအလုကထုတ်ပြတာဟာအလုသမားအခွင့်အရေးတွေဆုံးရှုံးတယ်လို့သန္နပြအလုသမားတဦးဖြစ်တဲ့မတင်ပြမှုေးကပြောပါတယ်ဒီလိုမျိုးအလုပ်ရှင်ရဲ့အလုပ်သမားကိုယ်တိုင်ဆိုတာအမြင်ပြိပက္ခဖြစ်နေလို့ယူရမှာမဟုတ်ဘူးအလုပ်သမားကိုယ်တိုင်နေရဒီလိုနှစ်ဦးနှစ်ဖက်ကြမှာကောင်းအောင်လုပ်ပေးနေရဲ့သူတို့ကအဲ့လိုရည်ရွယ်ချက်မျိုးနဲ့ဒီအဖွဲ့ကိုဖက်ထားတာသူတို့ကဒီလိုမျိုးပတ်ဆက်ပေးရင်ဒီလူတွေဖြုတ်လို့ရရဲဆိုတဲ့အနေအထားမျိုးတော့လက်မခံဘူး
หาลูกตัวมาคุยเลยส่งชมเลยลูกคุยเลยส่งชมเลยแต่เราจะมามาสักเดือนเล่าเล่าเนี่ยถ้าคุณดีเราไม่เล่าเล่าเล่าเนี่ยแต่เชนี่เป็นแสนเนี่ยเชนี่มาคือว่าดีลูกตัวมาได้ยังบุปผาลุงยืนเนี่ยแบบผ่านเนี่ยตัวเราไม่ใจบุเยอะเป็นแสนไปบีเนื้อตัวเราสิเนี่ยโชคดีสิเนี่ยนี่มาเป็นว่าจะมาเป็นแบบนี้แต่อารมณ์เนี่ยคุยเลยส่งชมเลยลูกมาที่มาฟาร์มูสุเทจุสยองมาลูกตัวมาที่ทางจอชิบีจะนับยานี่แหละลูกตัวมาชาวอาเจ้าโกเวงแขงกระดิ่งและมาทบีเปลี่ยนเลี้ยงเวียเอาลูกลูกพูเน่ลูกงานเวียนเวียนเปลี่ยนโมยเลูกกระทบีมาพิจารณาสยองชิมาสักก็เขยเรือลูกจะนับยาลูกตัวมาดูการเปลี่ยวไปเรื่อยๆเบื่อหน่ายดูลูกตัวมาที่ชาวยาลูกชิเรสุเรสากุเล่ปูเรกกระทาจังจะนับยาลูกตัวมาดูการเปลี่ยวไปเรื่อยๆมาเรื่อยๆมาเรื่อยๆใช่ทบีเมลูกเดียวสนับยานี่เลยลูกมาดูสายยงไปชินเน่เมื่อเราไม่อยู่เนี่ยลูกมาอยู่มาเอาดูบาลสังหารยันนี่ก็ด้วยส่งยีนายไปกับเบมเอจีเลมุมยาชิดีบ่าวฟาร์มูสุเทจุสายยงฮะเมื่อเราสมุดออกมาชิบีสมุดออกดาวเองกันนี่ก็ตื่นมีเรื่องกูวันยาวตื่นอยู่กันไปเป็นท่าบาร์เลยขมยาอาร์บีเดนเรากูจะทุนนั่นตื่นไปปุ๊บตัวพี่ไปขมยาเดี๋ยวมันก็มันต้องไม่มาประมาณสักพี่ป่วยยามีตัวมีดีกูเสียยาสีบุหรี่แต่นั้น ODS แต่ยาผู้ก้าวไปวิ่งทางนั้นก็เช่าละเขาไล่ไปเลยแต่นั้นแต่รู้เลยมีตัวมีดีนี่เนี่ยป่วยยาบีแต่นั้นสังหารในการนี่ต้องใช้ดวงพี่ยาไม่รู้ที่กันนี่ทุกสัวไปยามาเรื่องสามาพบยาทับไปเลยแต่นั้นเอาเมียบีเองชีดามาได้เคยดาวน์บีมาพบบีเมย์แต่นั้นบีสูงเองดูบุเส้นเนี่ยสาบีดาวน์ทั้งสองอย่างพี่บีมาหาวิสานเนี่ยปารากูป่วยยาดูเลยพี่ผู้เส้นเนี่ยสาบิตาเวนทั้งสองอย่างมาพิจารณาสูบอะไรยามาเสด็จมาเองก็บูเรย์มีตัวมีบุลองเต็นนั่งคอยดามชีเก็บไปเสด็จนาบิวเสด็จเสด็จนาบิวเด็กคนนี้จะด่าคอยอยู่เก็บไปเสด็จนาบิวอันนี้เนี่ยตาเวนพิจารณาไปชีเก็บอะไรครับไปแต่โน้ฮันเลนเนี่ยตรีคิดราบิวมีห้องตรงกูยูเนสโกกลุ่มธรรมการยินเจมุอเมริกาทั้งทั้งสองชาวญี่ปุ่นเขาบอกสี่ห้องยินเจมุอเมริกาเสียงเวียนพี่ดีมากอยู่ในบูด้วยအခုလာနဆက်လေးရနေမှာမြို့ဟောင်းတွေကိုလာရောက်စစ်ဆေးမယ်လို့သိရပါတယ်။လာမယ့်2014ခုနှစ်ဇွန်လမှာ UNESCO ကဒီပြုမှာဖြစ်တယ်လို့ပြုမြို့ဟောင်းသုံးမြို့မူကြမ်းပြုစုရေးကော်မတီဥက္ကရာနဲ့ရှေးဟောင်းသူတည်သနာပညာရှင်ဦးစန်းဝင်းကပြောပါတယ်။အဲ့ဒီမြို့ဟောင်းသုံးခုကတော့မကွေးတိုင်းတောင်တွင်းကြီးမြို့နယ်ကဗိတ်သနိုးစကိုင်းတိုင်းဝက်လက်မြို့နယ်ကဟန်လင်းမြို့ဟောင်းပဲခူးတိုင်းပြည်မြို့နယ်ကတရိခိတရာမြို့ဟောင်းတို့ဖြစ်ကြပါတယ်ခင်ဗျာ။ဒီညရတဲ့တဲ့ရင်တွေကတော့ဒီလောက်ပါခင်ဗျာအားဖြင့်ကိုကြည့်စုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မကြခင်မိနစ်ပိုင်းတုန်းမှာပဲသတင်းဆောင်မတွေကိုဆက်ပြီးတော့ထုတ်လွှင့်သွားမှာဖြစ်ပါတယ်ကျွန်တော်တို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ဝေဖန်ကြံပေးတာတွေကိုလည်းဖိတ်ခေါ်ပါပါခင်ဗျာလာတဲ့အားရှာတာ RFA ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးတော့ကြည့်ရှုနေရတာဖြစ်ပါတယ်ခင်ဗျာအခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးမှာဖြစ်ပါတယ်မန္တလေးအမှတ်1စက်မှုဇုံမှာရှိတဲ့ Lucky Jelly တရေစာစားတော့ကုံစက်ယုံကအလုသမားတွေဟာအခြေခံအလုသမားရပိုင်ခွင့်တွေအတွက်ဒီကနေ့မှဆန္ဒပြခဲ့ကြပါတယ်ဒီအကြောင်းပြေစုံကိုကျွန်တော်တို့ RFA ဖွယ်သားကိုကျော်ကျော်အောင်ကတင်ပြထားပါတယ်ခင်ဗျာ Lucky Jelly တရေစာစားတော့ကုံထုတ်လို့ရေးစက်ယုံကအလုသမားတွေဟာအခြေခံလစာ900ကျပ်အထိတွင်းမြင့်ရရှိပါဝင်အချက်၈ချက်ကိုတောင်းဆိုတဲ့အနေနဲ့ဆက်ယုံဝင်အတွင်းမှာအလုံးမလုံးပဲထိုင်သပိတ်မှောက်ဆန္ဒပြနေကြပါလေသူတို့ရဲ့တောင်းဆိုချက်တွေထဲမှာနိုင်ငံတကာအလုပ်ချိန်အတိုင်းတနေ့၈နာရီအလုပ်ချိန်သတ်မှတ်ပေးဖို့နဲ့အစိုးရရုံးပိတ်ရက်တွေအတိုင်းနားရက်သတ်မှတ်ပေးဖို့ဆိုတဲ့အချက်တွေလည်းပါဝင်ပါလေဒီဆက်ယုံပိုင်းအနေနဲ့တရားဝင်သတ်မှတ်ပေးတဲ့အချက်တွေအားလုံးကိုသူတို့အနေနဲ့တရားဝင်မလို့ဖက်နဲ့ကျွန်တော်တို့ဒီလိုဒီလိုနံပါတ်1အချက်ဆိုလို့ရပြန်ကျွန်တော်တို့ကနိုင်ငံတော်သတ်မှတ်ထားတဲ့အလို့ရှိ7နိုင်ရှင်း7နိုင်သတ်မှတ်ပေးထားကျွန်တော်တို့10နိုင်စင်ခိုင်းပါတယ်2နိုင်ကိုပုတ်ပြက်လို့ခိုင်းပါတယ်အဲ့ဒီပုတ်ပြက်မှာကျွန်တော်တို့ကဘယ်လောက်ပေးလို့ဘယ်လောက်ပေးမှလည်းမသိပါဘူးမပတိပေမဲ့ကျွန်တော်တို့ကလုံနေရပါတယ်ဒါပြင်လူမှုဖူလုံရေးကပ်ပြားတွေတရားဝင်ရရှိဖို့နိုင်ငံသားမှတ်ပုံတွေကတ်တွေတင်ယူထားတာပြန်ပေးဖို့နဲ့လုပ်ငန်းဝင်ထိခိုက်မှုနဲ့ကျန်းမာရေးကိစ္စတွေကိုအလို့ရှင်ဘက်ကတာဝန်ယူပေးဖို့ဆိုတာတွေလည်းတောင်းဆိုထားပါလေကျွန်တော်ဖြားတဲ့ခါကျကျွန်တော်ဒီနေ့ဖြားတယ်ဖြားတဲ့ခါကျတော့ဒီနေ့ဖြားလို့အလုံးမစင်းဘူးဆိုရင်ကျွန်တော်တို့လမ်းကားတွေအဖြတ်တယ်ခင်ဗျာ
ซีกันเอาได้บุบไปแล้วก็เรียบเชื่อตัวเองถ้าบุญเดินเนี่ยก็จะจีโน่รู้ลูกสาวเนี่ยดินิสาวเนี่ยตัวเองเองเฮ้ยมาเอ็นอนุสิยานเนี่ยโอ้ยมาบุญเนี่ยจีโน่รู้ยุ่งงานเนี่ยที่ขาดอะไรบ้างเนี่ยมาบุญเนี่ยนังกันนั้นสิ่งที่กบยาวจีโน่รู้เล่าเว้ยเพียงเลยอยู่จีน่าบ้างเนี่ยตัวรู้ตั้งสูตรอะไรเท่ามาสองสิ่งเนี่ยสามสิ่งดูกูล่าสังเวียดกับพี่ดาวจีมาบิบูอารมณ์เราเนี่ยจริงตามแม่มาตัวรักษากิสารุกัสแต่งวยยายนี่ได้กูยัดแต่บิบูสุดเลยเฉลี่ยป่าวไว้มาเลยอะคือจโนมาดูมพลอยกันเลยไม่ใช่กูเดี๋ยวลูกเจนี่มาว่าอุริบางวันเนี่ยเจดีส่วนเนี่ยไปไม่ไปคือเสียส่วนจโนมาคือเสียส่วนไม่ติวไปไม่ไปแต่ที่อะคือจโนรู้สมองเนี่ยตะคู่พี่ได้อะไรมือเสร็จก็จะชดเวลีพี่ตัวอะไรส่วนจโนนี่เนี่ยง่ายใหญ่เด็กเขาต้องหนุนเนี่ยง่ายใหญ่เด็กแต่จโนเอาเลยตัดเฉดตัดอยู่กงหนุนใหญ่เด็กแต่เช่นนี้มาเว้ยมันเลยปีจีตัวมันอยู่เนี่ยวันนี้จะบริบขับพิมพ์ยี่เพื่อกาแล้วก็เจลีเสียอยู่บ้านเช่นเนี่ยลูกตัวมารวยจ้านี่นายปีนี้ได้ดูแลตียาวันเลยช่วงนี้เนี่ยเราดีเช่นเลยดีมีอะไรเช่นสบายยินยันสอนเนี่ยต้องสูงเนี่ยมาเช่นว่าเป็นเราไปเช่นจ้าเป็นเราไปนอนนี่มีจังหวะประกันเนาะที่ทางเราตีมาจุดอะไรเช่นเลยดีหุ่นชุดดีด้วยเที่ยวเองตีมาจุดอะไรเช่นเลยดีชุดดีด้วยช่วงนี้เนี่ยลูกตัวมาขนาดว่าชุดดีด้วยจังหวะดีได้สบายยินยันสอนเนี่ยต้องสูงเนี่ยมาเช่นว่าจังหวะเป็นเราไปเช่นจ้าเป็นเราไปว่าวันนี้จโน่ย้อนไปยี่ตัวแล้วจโน่ไปย้อนเลยตอนนั้นจโน่ย้อนแต่ยังให้เด็กคนยิ้มเลยจโน่รู้นี่เลยตอนนั้นละมันเลยสมุจงนี่มาอะไรต่อมาสนับยาบริฮะยังงว่าสมุจงนี่มาแล้วมันมีอะไรไม่เลยยังไม่ยังการรู้กุลูพี่ป้าเลยชีเร่ลุติยาบาร์เอกเนี่ยนำนายงานยืนนั่นเนี่ยต่อมาว่าทางวิลลุงงานในปัตตานีเราคู่เชิงที่อุริยาท่านทารามาชี้ได้ด้วยที่ลุงงานนี่ด้วยอุริยาท่านเบบูมีด้านลูกตัวมาสุดที่เต็มต้นแก่ไปที่จังหวัดเราจันทร์เราอาจไปไว้หนอตุมาเข่งเอียดเต็มแบบทำอะไรขึ้นนะนี่มาในงานยืนนั่นเนี่ยต่อมาว่าทางวิลลุงงานนี่มาคู่เชิงที่อุริยาท่านทารามาชี้ได้ด้วยอุริยาท่านเบบูมีด้านลูกตัวมายังคงได้ติดตามจีเมื่อสนานในลูกตัวกุศเลทอดมีจีอาอุตุบาสงายเนียสุดเต็มต้นแก่ไปทีอุบลรวยทั่วลาเลยค่ะไอ้ที่ลงเงินรวยมาเป็นเหล่าตายท่าที่ที่เอาตัวเดลามีสุราการอแต่ใส่ยาวินจีธนาเรียดาวินชีปกุรีนี่เน่อุบลเนี่ยนี่ลูกสาวในแม่เนี่ยท้าบอมามูดีเร่ลูรอยังคงได้ติดตามจีเมื่อสนานในลูกตัวกุศเลตัวเดมิจิอาเปียวบาร์เลยดาวินยูเน่ปกุรีไปมาเนี่ย law enforcement อ่ะเนาะだからဘယ်လောက်ထိရမှာမထိအောင်မဆိုဥပဒေထွက်လာမယ်ထွက်လာရင်အဲဒီသက်ဆိုင်ရာကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကဒီဟာကိုဘယ်လောက်လောက်ဟုတ်လားဥပဒေနဲ့ညီညွတ်အောင်ဆောင်ရွက်တည်းလဲဆိုဒီပုံမှန်ပဲမဟုတ်လားအခုလက်ရှိရေနံနဲ့သဘာဝတန်ငွေတူဖို့ရေလုပ်ငန်းတွေလုပ်ကင်နေတာနဲ့ပတ်သက်လို့ခင်းတဲ့အညီဆောင်ရွက်ဖို့လိုမှာဖြစ်ပြီးအခုပြဋ္ဌာန်းပေးဖို့တင်ပြတဲ့ဥပဒေတွေဟာနိုင်ငံတော်အနေနဲ့ရေနံနဲ့သဘာဝတန်ငွေကရတဲ့ဝင်ငွေတွေနဲ့တော့အဆက်ဆက်ရှိမယ်မထင်ဘူးလို့လည်းဒေါက်တာမြင့်ကြီးကပြောပါတယ်။ဥပဒေဆိုတာရေနံနဲ့သူတို့သက်ဆိုင်ရာရှာဖွေလို့ဘာလို့ညာလို့ပေါ့နော်အဆက်ဆက်အရာရာတွေဥပဒေနဲ့ဒီအော်ဥပဒေနဲ့ခင်အခုခင်နဲ့လိုင်းလျောညီတူတဲ့ဥပဒေတွေပေါ်လာပြီးတော့အဲ့ဒီဥပဒေနဲ့အညီဆောင်ရွက်ဖို့ပဲဖြစ်တယ်။အဲ့ဒီဟိုဝင်ငွေရတော့ဒါတက်တက်ပါပဲဥပဒေနဲ့တက်တက်ဒီဥပဒေနဲ့ဝင်ငွေတွေရတော့တက်ပြီးတော့ဆက်ဆက်ရှိမယ်လို့ဆရာတော်မဖြစ်မြန်မာနိုင်ငံမှာရင်းနှီးသဘာဝတန်ငွေနဲ့တထုတွင်းထွက်ကရတဲ့ဝင်ငွေတွေအပေါ်အရင်အစိုးရလက်ထက်ကပွင့်လင်းမြင်သာမှုတွေမရှိခဲ့ပေမဲ့အခုလိုဥပဒေတွေဖြစ်လာရင်ပွင့်လင်းမြင်သာစွာနဲ့လုပ်ရတော့မယ်လို့မကွေးတိုင်းဒေသကြီးမဲဆန္ဒနယ်ကမြို့သားလွတ်တော်ကိုယ်စားလှယ်ဦးလှဆွေကပြောပါတယ်အရင်တော့အားတွေကလုံးဝပွင့်လင်းမြင်သာမှုမရှိခဲ့ဘူးဒါကိုဒေါက်တာမြင့်ကြီးထောက်ပြတယ်အဲ့ဒါကြောင့်အဲ့ဒါတွေမှာဘလို့လုပ်ခဲ့တယ်ဘလို့ကြီးမြတ်ရရှိခဲ့တယ်သူတို့စပြီးတော့ signature bonus လုပ်ကြတဲ့ကစပြီးတော့အဲရှိရမယ် signature bonus လုပ်ကြတဲ့ကပြောခဲ့တာကြီးအများကြီးပဲအဲ့ဒါလည်းဒေါက်တာမြင့်ကြီးကထောက်တယ်ဥပဒေမရှိတော့ကျွန်တော်တို့ကဘူဟာသူတက်ဆက်ဝင်ရည်ထနာပဲအစီအပြေတို့တည်စီနေတာပေါ့အဲ့တော့ဘာဖြစ်တယ်လဲဆိုကြည့်ရင်သူအသေးစားလုပ်ွက်တွေမှာကျတော့ဟာဟိုကျွန်တော်တို့နားလည်ကူတွေလုပ်နေသလားတက်ဆက်အာနာဘိုင်ဂရာပဲဟာတူးတွေသလားဆိုလူတော့ထဲအောင်လည်းဘာဖြစ်ကြရှိရပေါ့အဲ့တော့ဥပဒေမရှိတဲ့အတွက်ဒီလိုဖြစ်တာပေါ့ဥရေရှိတဲ့ခါကြလို့ရှိရင်ဘသူကဘယ်နေရာမှာဘာလုပ်တယ်ဒါဒီလုတ်ပဲဝင်ရဘလို့ဘလို့ဥရေရအချက်လေးနဲ့ဘလို့ဘလို့ရအောင်ဆိုတာအတိအမြင်ချက်ကမြေသာဖြစ်တော်မှာပေါ့ဘာလို့ဥပဒေနဲ့ဆိုတော့ဟိုဒီဥပဒေနဲ့ပတ်သက်လို့အကောင့်ထဲခေါ်တဲ့ဖွင့်စည်းလက်ပေါ်လာပါလိမ့်မယ်ပေါ်လာတဲ့ခါကြလို့ရှိရင်
ที่จะหันอยู่อันดับที่จะก่อนในงานการพัฒนาว่าพลเรือนจะดูเลยช่วยไม่ได้เราสิเลยส่วนนู้นทั้งการเมืองก็เป็นอะไรเนาะမြူသားလွတ်တော်မှာရန်ကုန်တိုင်းဒေသကြီးမဲဆန္ဒနယ်ကထုတ်တမ်းမြင့်ကြီးအတင်သွင်းတဲ့ရင်းနယ်နဲ့တဘာဝတန်ငွေ24ရေးအတွဲလိုအပ်တဲ့ဥပဒေရေးဆွဲဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုကိုမွန်ပြည်နယ်မဲဆန္ဒနယ်ကမြူသားလွတ်တော်ကိုယ်စားလှယ်ဒေါက်တာကျော်သိန်းရထောက်ခံခဲ့ပြီးလွတ်တော်မှာလက်ခံဆွေးနွေးဖို့အတွက်လည်းအတည်ပြုဆုံးဖြတ်ခဲ့ပါတယ်ကရိုင်ကိုကချင်လွတ်မြောက်ရေးဖွဲ့နဲ့အစိုးရကြားငြိမ်းချမ်းရေးဆွေးနွေးပွဲတွေပြုလုပ်နေပြီမဲ့လို့ကချင်ပြည်နယ်ကဆေးပြေဒုက္ခတွေမူလနေရဇာတိတွေမှာပြန်ပြီးတော့အခြေချနိုင်မဲ့အလားလာတော့မရှိသေးဘူးလို့သိရပါတယ်ဒီကြောင့်ကိုကျွန်တော်တို့ RFA စောင်းမရှင်ရှင်ဒီဝီကတင်ပြထားပါတယ်ခင်ဗျာမြန်မာအစိုးရစက်များနဲ့ KIO ကြားဖြစ်ပွားတဲ့ပြည်ပခတ်ဟာနှစ်နှစ်ကျော်ကြာမြင့်ခဲ့ပြီးတဲ့အချိန်မှာအပြစ်အခက်ရက်စဲရေးနဲ့ငြိမ်းချမ်းရေးတည်ဆောက်နိုင်ဖို့ကိုတွေးဆဆင်းရဲတာတွေကိုဆောင်ရွက်နေပါတယ်။ဒီလိုအနေအထားတွေကြောင့်စစ်ပေးရှောင်ဒုက္ခတွေတွေနေရက်ကိုပြန်နိုင်ဖို့အခြေအနေကောင်းတွေရှိလာပြီလို့အားလုံးကသုံးသပ်နေကြတဲ့အချိန်လေးဖြစ်ပါတယ်။နှစ်ဖက်တိုက်ပွဲတွေကြောင့်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကဒေသခံအများအပြားဟာတိုက်ပွဲတွေနဲ့ကင်းလွတ်ရာကိုထွက်ပြေးတိမ်းရှောင်ခဲ့ရမှာကောက်ခံနိုင်သလောက်စည်ရင်းစရာတွေအရာသတိကြော်ထီရှိခဲ့ပါတယ်။စည်ရင်နဲ့မပါဝင်နိုင်တဲ့ဒုက္ခတွေဥယေကတော့9000ခန့်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဆစ်ဆောင်ဒေသခံတွေအတွက်တိုက်ပွဲနဲ့ကင်းလွတ်ရာနေရာတွေမှာစကန်းတွေတည်ထောင်ပြီးယာယီနေထိုင်နိုင်မှုအဆောက်အဦတွေကိုပြည်ရင်းပြည်ပအလှူရှင်တွေရဲ့အကူအညီနဲ့စောက်လုပ်ပေးခဲ့ပါတယ်။ဒါပေမဲ့အားလုံးအတွက်တော့လုံလောက်မှုမရှိနိုင်ခဲ့ပါဘူး။ဒါကမိသားစုတစုပေါ့နော်လူကြီးက6ယောက်ရှိတယ်6ယောက်နေတဲ့အခါညကျရင်ဒီမှာအဲအိတ်ဆံနေရာမရှိတဲ့ဆိုတော့ညကျတော့ဥရန်တာမှာထွက်အိတ်ကြရတယ်လက်နှစ်ကျော်ကာလအတွင်းမှာအဖွဲစည်းပေါင်းများစွာနဲ့ပြည်ရင်းပြည်ပအလူရှင်တွေရဲ့ပံ့ပိုးမှုနဲ့ဒုက္ခတဲ့စခန်းပေါင်းများစွာရဲ့နေထိုင်စားသောက်ရေးကိုကူညီထောက်ပံ့ပေးနိုင်ခဲ့ပါတယ်ကိုကြီးထောက်ပံ့ပေးတဲ့အဖွဲ့အစည်းတွေဟာစားနပ်ရိက္ခာအပြင်ပညာရေးကျန်းမာရေးဆိုင်ရာထောက်ပံ့မှုတွေကိုလည်းကူညီပံ့ပိုးခဲ့ကြတာဖြစ်ပါတယ်ဒါပေမဲ့ဒေသခံတွေဟာဝင်ငွေမရှိသလောက်နေပါစွာနဲ့စခန်းတွေမှာနေရာထိုင်ခင်းချက်တဲစွာနဲ့နေထိုင်နေကြရတဲ့အတွက်ရွက်ရွာကိုစွန့်ခွာလာခဲ့ကြရတဲ့မိသားစုပေါင်းရဲ့90ရာခိုင်နှုန်းဟာသူတို့ရဲ့ရွက်ရွာတွေကိုပြန်လည်အခြေချနေထိုင်လူစိတ်တွေပြင်းပြနေကြပါတယ်။ဟိုအရင်တုန်းကလိုပေါ့နော်လွတ်လွတ်လပ်လပ်ပေါ့နော်။ရွာမှာနေတော့တောင်ရံလှုပ်ရှားမွေးမြူရစ်တွေချက်တွေပါလေလှုပ်ပြီးမွေးပြီးတော့နေနေတဲ့စိတ်တွေကပြင်းပြနေတယ်အများအရန်ပြန်ချင်နေပဲ။ဒါပေမဲ့ဒေသခံတွေသူတို့ရဲ့နေရက်ကိုပြန်လည်အခြေချနေထိုင်နိုင်ဖို့မှာလိုအပ်ချက်တွေများစွာရှိနေပါသေးတယ်။ပြန်ချင်ပေမဲ့အခုလောလောဆယ်ကတော့သူတို့ဘယ်လိုမှပြန်လို့မဖြစ်နိုင်အောင်ပြန်လို့မဖြစ်နိုင်တဲ့ကိစ္စကအကြောင်းပြုပြီးပေါ့လေ။အကြောင်းနဲ့အများကြီးရှိတဲ့တဲ့ကအခုအပြဲလို့ယူပါဆောင်မယ်ဆိုလို့ရှိရင်ဒီမှာပြန်မယ်ဆိုလို့ရှိရင်ယူပါထဲမှာနေလို့သူတို့ရဲ့နေရေးထိုင်ခြင်းကအဆင်ပြေမှာမဟုတ်ဘူး။လွတ်ကင်စားတော့သွားလာရမှာတိုးတဲတောင်တဲသွားလာရမှာဘူးရမှာအမှအနည်းဆုံးကတော့ချင်းလေးကတော့အဲတိုးတဲရှာထွက်ရမှာဆိုတော့အဲဒီအလုံးကားခွင့်ဆိုတာယူအပြင်ထွက်ပြီးမှလောက်ရမှာဆိုတော့အဲ့လိုအခြေအနေမှာတို့ဒီယူအပပလီမှာကအခုကျွန်တော်ကျားကျွန်တော်လည်းကြားနေမိနေရတယ်တပတ်နှစ်ပတ်ဟိုကျွေးအပြင်မှာသွားလာနေတဲ့ကျွေးကြီးမိုင်းကွဲလက်နွားလီမိုင်းချိလက်ဆိုတော့ဟိုယူအပပလီမှာဒီမိုင်းအန်ဒီရှိတယ်ဆိုတော့ပြီးနေတဲ့အခါကျတော့ဘယ်လိုမှမပြန်ရည်ဘူးနှစ်နှစ်ကျော်ကြာဆုတ်ခွာလာခဲ့ရတဲ့တို့ရဲ့နေအိမ်တွေဟာနေထိုင်လို့မရအောင်ပြည်စည်းယိုယွင်းနေခဲ့ပြီဖြစ်ပါတယ်။ဒါကြောင့်နေအိမ်များကိုပြန်လည်တည်ဆောက်နိုင်ဖို့အကူအညီများစွာလိုအပ်အောင်မှာဖြစ်ပါတယ်။ကလေးတွေရဲ့ပညာရေးအတွက်စာသင်ကျောင်းတွေကိုပြန်လည်ဖွင့်လှစ်နိုင်ဖို့ကလည်းလိုအပ်လာပါတယ်။
นับติกรอัสาตอปนอนะเอ็งเอโลมิโอกูเยลูกอมเลปะตงซาสยาริปนอเซบัวเซรีพาริปอคลีริเอตเอโลมิโอรินอปิดอจาวเมกรอลีจิบารออัสาริเปนติทองยามิเอเซนลงจงซอหนีไทยตะมวนจองปิ่นไนบูหาသူတို့ရဲ့အလိုအဆုံနဲ့အပြင်းပြဆုံးစိတ်ဆန္ဒဖြစ်ပါတယ်။ဒါပေမဲ့ဒေတာခံနေအတွက်ယုံကြည်မှုရှိစွာသူတို့ရဲ့ဘဝကိုပြန်လည်တည်ဆောက်နိုင်ဖို့အရေးအကြီးဆုံးကတော့မြန်မာအစိုးရတပ်တွေသူတို့ဒေတာတွေမှာတက်ဆွဲထားခြင်းကိုရုပ်သိမ်းဖို့ဖြစ်တယ်လို့ဆိုကြပါတယ်။ဒါပေမဲ့ဆိုလို့ရှိရင်တကယ်များကျွန်တော်တို့နမ်ဆန်ရမှာဒီအစိုးရစစ်တပ်မရှိလို့ရှိရင်တော့ပြန်တယ်။ဒါတပည့်ရှိတယ်ဆိုရင်ဘလောက်ပဲအေးဆေးတယ်ဆိုရင်လည်းမပြန်ရဘူး။ဆိုတော့ကျွန်တော်ဘာဖြစ်လို့အဲ့လိုပြောချင်တယ်လဲဆိုတော့အစပိုင်းကကျွန်တော်တို့အချင်းချင်းအခါခါကြုံစားမှုတွေလို့ဒါကြောင့်မို့အဆွေရစစ်တပ်ဆိုရင်ကျွန်တော်တို့စိတ်မှမရှိဘူးဒုက္ခသည်စကန်တွေမှာနေထိုင်နေတဲ့ဒုက္ခသည်တွေရဲ့တူညီတဲ့အတန်ကတော့သူတို့ရဲ့နေရထိုင်နေတွေကိုအမြန်ဆုံးလုံခြုံစိတ်ချမှုရှိစွာပြန်လည်နေထိုင်လိုတာပဲဖြစ်ပါရဲ့ရှင်ဒါတော့မြန်မာဆောင်ဝါရှင်ရှင်ဒီဝီပြောပို့တော်တာဖြစ်ပါရဲ့ခင်ဗျာအခုဆက်ပြီးတော့ရှန်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပြမှာဖြစ်ပါတယ်။ဆယ်စုနှစ်တခုနီးပါးရပ်ဆိုင်းထားခဲ့တဲ့ဇန်တိုင်းလို့ခေါ်တဲ့ရှမ်းပြည်နယ်ဂျာနယ်ကိုအခုလာတော့မှပြန်ထုတ်ဝေဖို့စီစဉ်နေတဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ခင်ဗျာ။မိုင်ဆုံပြည်နောင်ဖူပန်ဟဲငေါဟန်စင် TVRFE ဟောက်ခါခါတဲ့ပင်နှန်းရီဟอมခါออกပြည်နောင်ခါခတ်ဖွင်းခါจึงใต้อันปืนเผาออกข่าวเงาในจึงใต้อันไรกึดลือกว่าหมอก7ปีนั่นในน้ำป้อถึงป้อนั่นในเตปืนเผาออกมาขึ้นยาวค่ะออกพื้นข่าวจึงใต้ในเตยูดีเอสเอสเตเอซีชั้นสเต็กจอยกอมตีอันเป็นกอโฮมซังจึงใต้นั่นเซเตอิดออกในค่ะออกเอสเอสเตเอซีในตอนดาจุ้มอ้อยหลีเจ้าคือเจอขึ้นหอดปางกลมลงสุดจัดอันลงปองจึงซึกมันออนโฮดสัตเฮ็ดนั่นเฮาเลยตั้งหูเกี่ยวกับรองการมึงเฮาป้อปันตั้งหันถึงไหลมือตึดจันเปิงเอาปึ้งมึงยังอันหนังในเสตีอันขอดพอดของสีเกือกลุ่มจึงได้พ่องมือคัดเจอขอดพอดของสีเกือกลุ่มจึงได้นั้นลงบองจึงซึกมันสำติยอบเย็ดขอกโคเป่า SSJAC เจ้าขนทุนอุคุณน้ำเนื้อใจนุดหรือใจยนเวนเลดังผู้อ่อนโหลายๆเกาะปีเย้าข้าวหึงพื้นข่าวจึงได้ก็เลยกึดยืดกว่าเมื่อนั่นเหย่าในผู้ทัดทองเล็กแอดิดาหึ้นกายย่างลานในหนังในเปิงลงแต่ติดแต้มลองพร้อมโฮมเจอจัดลองงำเย็นลองมวนเมเปิงเอาปึ้งมึงเลยดังลองก่อสร้างมึงโฮมตุ่มแฟดแรดจนสั่งก็เสียขันทั้งพี่น้องพ่อเป็นเจ้าคือกันเนาะพี่น้องมอนหรือบ้านพี่น้องยางหรือในได้ก็ไผ่ลืมได้เลยว่าแห้งเขาทำอีกแล้วเจ้าก็มาแต่ช่วยกับปืนข่าวแขนป้ายอันเอาตัวเลี้ยวเลยแห้งปืนเขาเดมี่หรือมอกพวกเห็นคิดเห็นมือเตะเนี่ยถือว่าสามเห็นพวกปืนอ่านโอเฮงลงหมุนมันเองก็คือยังยิ้มมากค่ะปัดไปเลยในแรกไข่ชงลูลิกในแรกเลยว่าแห้งอีกที่ที่ที่กับทีนี้ก็ย่อเข้ากับอะไรพวกของเขาเจ้าเตะเขาเจอมานั่นยังอ่านเด็กค่ะพี่น้องก้นเมืองไตอ่านเด็กลายไตหนำหนำค่ะเด็กลายไตแผ่ตื้นกว้างขวางก็เป็นจึงนั้นอันอิดออกในกอเตะอ่านเอากาเอาโหสังวันในค่ะออกRFA ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါခင်ဗျာကျွန်တော်တို့ RFA လိုလက်တဲ့အာရှအတန်ရဲ့အတန်လှန့်ရေဒီယိုအစီအစဉ်နဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနာဆင်နိုင်ပါတယ်လိပ်စာက www.rfa.org/bami ဖြစ်ပါတယ် RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက burmese@rfa.org ဖြစ်ပါတယ်ခင်ဗျာဒီညတော့ RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာပဲပြီးဆုံးပါတယ်ခင်ဗျာကျေးဇူးကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာပေါင်းတဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ